那么好见咯。好给好给我两个人给不会杀吧你好嘛你来欧巴诺张武丁杀别吧来欧巴别好给张武丁干了我外边没给了我一边你们外边的好多人来我们外边好给一边表演们老板呢不带来回来老板你等着叫下去呢来欧巴来欧巴来吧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 ดูกูไปกันเลยเนาะเนี่ยไหนเว้ยเอามาเลยเปียเก้จองตาเยซาเบกโลปาวาผิดแต่ด้วยกับลูกจองตารู้โหเตลรู้ว่าอ่ะมาแทบแต่หวานเนาะดูละผิดตัวเนาะดูละดูละเนี่ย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 
လက်2ပါဗျအဲဒီဆိုရင်ကောင်းကင်းဆက်ဘူးလာစေအဝက်ကနာမင်းနဲ့ဟုတ်ကဲ့တွေ့ရမှာပါနော်ဘာမှလူရတဲ့ကောင်ဘူးလာစေကျွန်တော်အစားကားပြပါဘူးရာယူပါဂျင်းဂျင်း35ပြီးလို့ရတယ်ဟုတ်ပါရဲ့ဒီဘက်ပြီးဘယ်သူမှမပြောနော်ဘယ်ရကဘုရားလုပ်ရဘုရားလည်းသွားပြီးတော့မှတ်ပါလေဒီသွားဗျမကြီးကဘလူးကောင်းပါလေဖိုးသင်းဒီလက်ပြပါဗျာဒီလက်ပါဒီလက်ပါဟုတ်ကဲ့ပါဘုရားမင်းသားပါဆရာကြီးတောင်းဆဲအပ်ပြီးဟုတ်ကဲ့ပါဗျာမှန်ကိုဥပြောင်းပြေးလာဖတ်ပြီးသွားပါပြီနော်လာခဲ့ပါမယ်လောက်ဆရာလေးကလောက်ပါနဲ့လို့ဟုတ်လေလက်2ပါဗျာနော်ဒေါင်ကဲတို့စားပြပါလက်2ပါမရပါဘာညာလဲဒီဒူးလက်ပါဗျာနော်ဒူးလက်ပါကပ်ဒူးကလည်းအကွာကြီးကိုထောင်ထားဖြစ်တဲ့အတွက်အချိန်မကြီးလည်းဘယ်လိုမှတက်လို့မရသေးဘူးဗျာနော်ဒူးလက်ပါဗျာအော်တော့ဝဲကလေ3ကောင်နဲ့ဥပြောင်းကလေးပေါ်မှာတော့မဲလေးလက်2ပါဗျာနော်2ပါလက်2ပါဒီပွဲကြီးနောက်တော့ဝဲကတော့လေ3ကောင်အာဒီနဲ့ဘူးကကျုံလို့အောင်သူသားလို့ဖြစ်ပါတယ်နော်ပြေလို့ကသူလက်ပါဗျာနော်သူလက်ပါဗျာတော့ကင်းမမိသေးဘူးဗျာနော်ဘာကကပလူထောင်းတာတော်တော်ဝေးထောင်းတာနေနိုင်ဖို့တိတ်မလွယ်ဘူးနော်ကပလူကဒီဟိုကပလူအတင်းမှာကျပောက်ကအရင်တည်းကတော်ပါမိရပါနော်လက်2ပါတောင်းစားပြစ်ပါပဲလက်2ပါလက်2ပါလေးဆော့เอ๊ะ W ท่องขึ้นปาวะဖြစ်တဲ့အတွက်တောင်းကိုကျွန်တော်တောင်းတဲ့မှတ်စရပြီเนาะ1 2ပါဗျာ1 2ပါအကြံဦးအေးပြန်တောင်းနေလို့ပါ1 2ပါ1 2ပြပါပြီเนาะတောင်းကလေးတမတ်တက်သွားပြီအဲ့ဒါအဲ့ဒါအဲ့ဒါဟောမှာเนาะ2 1ပါဗျာ2 1ပါเนาะရိုးရိုးနဲ့တိုင်းပါပဲ2 1ပါကိုယ်စတော်ကြီးဖန်ဝဘိုးတော်တစ္ဆာတော်ရှင်ကုန်ပါဘာ။ဖန်အမ်းပါပါရဲ့နော်။တိုင်းခေါ်လာတိုင်းခေါ်လာတိုင်းလဲနှစ်ချိန်ပဲရမှာနော်။တိုင်းတိုင်းနှစ်ချိန်ပဲရမှာဒီချိန်ကြည့်ပါရောင်္ဂလာပါဗျာနော်။အမေအဲချိုးကြီးကစားပါလေညကြတော့ချက်ဖဲ။
ဒီမှာပေ့တွေအများကြီးနော်ခိုးလက်ကြီးပြည့်လည်းနေတာနော်ခိုးလက်ကြီးဥပြောင်းပြည့်ပါရဲ့ပြောပြတဲ့တာလေထိုးလက်ဟို39ပတ်ကျော်ချင်းဖြစ်တယ်ရဲထောင်ပေ့တွေအများကြီးနော်အစ်ပြေဟာဒီမှာတောင်းသေးပါလားနော်ခိုင်းမြန်တောင်းခဲ1 2ပါဗျအင်ကြီးမဲခုစားရသေးတယ်ဒီလေးရတော့မဲလေးပါဇာလေးနော်ဇာလေးနော်မဲနော်စင်ပန်းနေတက်လာနော်ဟုတ်ဒီလိုဆက်နေတာကမကဘူး။ဟာ2 1ပါ။2 1ပါ။2 1ပါ။ဒါလေးတယောက်ပဲပြောနေတာ။ဒီနေ့တင်တန်နဲ့အစ်ဘိုလ်လေးကိုတက်မလာဆရာကြီး။ဟုတ်တယ်လေတက်မလာလေဗျာ။ဝေစင်ပြန်နေပါဆို။1 2ပါဗျာ။တောင်းစားပစ်ပါ။ဒီနေ့ကကြီးတားတာ။မှန်ပါ့။ဘာတူဘာတူ။အခုစိတ်နေတယ်1 2ပါ2 1ပါဗျာဆွဲပြီးရေနော်ဟုတ်ကဲ့ပါတိန်းနိုင်ဟိုတိန်းနိုင်ဟို2 1ပါဘာကြီးကိုစော်စော်ဘာကြီးမပေါ့နော်ဘာကြီးသူ့အိမ်မှာနော်သူအားယူပါလေပါပါဘိုးလေးကျွန်တော်မြင်းလေး1 2ပါဗျာတောင်းစားပစ်ပါ2ပါနော်ဘက်ကတပ်ပြီးလို့နှစ်မှတ်ဟိုဘက်ကတော့တောင်းကြရတယ်မှာပါစမိုင်းဖိုက်တာမစုပ်လားကိုတင်ဆိုရင်မစော့ပါဘူးနော်ဘက်က2 1ပါ2 1ပါဗျာဒီလိုပဲဒီလိုနာလေလေကဘာလို့ဘာလို့ဘူတဲရုတ်ကပ်ပြီးတော့အမှတ်တက်သွားနော်3 1ပါဗျ3 1ပါဟုတ်ဒီလိုတော့တော်ပြီမင်္ဂလာပါဗျာလေဒီလိုစီမီပါနေပါနော်ဘူလိုမျိုးဟဲ့ဒီကိစ္စမျိုးဖြစ်ပါလား1 3ပါ1 3ပါကျွန်တော်တောင်ကူစားပြပါတောင်လာညာရာဘာဖိုက်လေရဟိုးအနောက်ကိုဝါလေးရေဘူးလေးနဲ့ထားနေပါနော်ကိုလေအဲ့နောက်ကတော့ခေါင်းကဲစားပြတော့ပေါက်သွားဖြစ်တဲ့တော့2 3ပါနော်တောင်ကူအမှတ်တက်ပြီနော်2 3ပါဗျာအဲ့တမတ်တက်ပါနော်စားပြတော့ပေါက်သွားတယ်2 3ပါ2 3ပါရှိတယ်ဗျာပွဲပြီးကျွန်တော်တို့တားလေးပြောင်းခလကာကြီးတင်လိုက်ပြန်ပါနော်ဟုတ်ကဲ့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 ကိုရန်ကျော်ရေတောင်ဟူဖိုက်ကမဲလေးပါနော်မဲလေးရဲ့ရှီမရဲ့ထောင်ခဲပါအဖိုက်ကတော့မဲလေးပါဒီဖြစ်သားလေးပါကဲကဲသရီအော့ဖ်ဖြစ်ပါနော်ကပ်လူးထောက်လိုက်တာဖိုက်ကတ်သွားဖြစ်တဲ့ရှီမရဲ့ဘရော့ဒ်လုံးမိပါနော်သရီအော့ပါဗျအမှတ်ကတူပါကြလွယ်လွယ်နေတော့မနိုင်ဘူးဗျနော်ကပ်လူးလိုလေဒီသရီအော့ပါစီမီပါเนาะ3 all ပါပဲเนาะကပ်ဘလူးတို့စားပြပါ3 all ပါပဲဘလူးတို့ကတော့ဒီဘွဲပြီးလို့နေစီမီပါနေတာအားတူနဲ့ကပ်ပါဘူးဟိုရရှိငပိုင်မပါဘူးပြန်ငပိုင်ရှောက်နာနေလို့ဒီကောင်နိုင်မှဘလူးဝတ်တက်မှာပါဒီနေ့ကလည်းနိုင်နေတဲ့ဘလူးဝတ်တက်မှာပါเนาะဟောပါ3 all ပါပဲเนาะတောင်းပေတို့စားပြပါတောင်းပြီးစားပြပါเนาะ3 all ပါအားကောင်းလေးလက်ကဲဘောင်းပါရာဒီတော့ဆက်ပြီးမှာ3 over နော်3 over ဒီကနေလေးဘောင်းရေးပွဲဆက်မှလည်းတော့ဘောင်းလည်းဆက်မှလည်းမဟုတ်ဘူးဆက်ပြီးပါthree over three over
ွဲဒီပွဲပြီးဟေးဒါဘဝဘသူတွေလဲတောင်ကဲမင်းလေးဒီမာကြီးရနော်ဒါရမှာဒီဘောဘောအဲ့ဒါတော့3 over တို့3ပြပြိုင်ွဲပါဆက်ကြည့်ကောင်းဆရာပွဲမရှိပါဘူးနော Okay, 3 over ya, no? Long 3 over, mama. Okay, sign up, sign up. Okay, good zone, you learn. Okay. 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 အော်ပါနော်3 over နော်မဲလေးကိုလုံးပေါက်ပါနော်3 over ဗျသူသားတို့ကအတိတ်3 over ပြီးပြီးပါပြီ3 over ကိုယ်အုပ်ရေကျွန်းဒီကိစ္စကိုဒီမှာဝါးသားပါပါမချက်ပါနော်ဘူးလို့မဆောက်ပါနော်ချက်ပေါက်တော့မုန်းပါပဲဟုတ်ကဲ့စွန်းတော့ရေချက်ပေါက်မပါဘူးပြအောင်ပါ3 over 3 over 3 over ပါနော်ဘူးလို့မဆောက်ပါ3 over အဲ့မှာကဲ4 3ဖြစ်သွားရောကျောင်းသားစာပေကလုံးပေါက်သွားရေနော်ချစ်ဖြုတ်ချင်းလေးကောင်းပါ့4 3ပါ125ပါနော်ဒေးဘုရားခင်ဒေးသုံးခင်းပါသင်းပြုတ်သွားပါရန်ပြောတာပဲပါရခေါ်တယ်ဖိုက်3ဖြစ်သွားရေနော်ဖိုးတဲတို့အမှတ်တက်သွားရေနော်ဖိုက်3ပါဗျာကဘလူးဖိုးတဲ့ចောင်းသား9မှတ်ကျွန်တော်တောင်ကူတင်းရတော့3မှတ်ပါဗျာနော်ဒီဘက်ကတော့နာမည်ရှိပြီးသားကစားသမားကြီးဖြစ်တယ်နဲ့အပိမှုရတယ်များစွာရရှိကြတယ်ဘိုးပဲလေတောင်ကူကစားသမားလေးတွေလည်းအားပေးကြတယ်နော်အားပေးကြပါဦးဟေးစစ်ဖိုးရစ်ပြပါနော်ရှေမကြီးကတော့စီးပြင်းမှထွက်နေတာဟာသူရှိမလာဘူးဆိုရင်မထင်ထားဘူးဗျာနော်ဖိုးတဲ့ကလိုက်တာစီးအပြင်ကြီးကိုပဲရောက်သွားတော့ဒါမဲ့ရှေမကြီးမဆောင်နိုင်လိုက်ဘူးဗျာနော်စစ်3ဖြစ်သွားပြီနော်စစ်3ဖြစ်သွားပြီဟာဟောစရာကောင်းပါတော့ဒီကတော့လုံးဝအရှင်ခွန်းနေတဲ့ဘူမှန်တော့လေမထင်တော့ရှိမရဲသူရှိမရောက်တော့ဘူးထင်လို့နော်ကိုတဲခရိုစကေးကို तू ကလည်းယုံလိုက်တာပြန်နော်ဒါပေမဲ့ဘေးယူလာပြီသူ့ထိပါတယ်စစ်3ဖြစ်သွားပြီနော်စစ်3ပါဒါရရတကယ်အဟောစရာကောင်းပါတော့နော်စစ်3ပါဟောကောင်းနေဖောက်ကောင်းနေဖိုးတပ်ပိုင်ကြိုးစားနေပါဗျာဟေးတရားပြည်လေကမလေးဟောလည်းမျိုးပေါ့3စစ်ပါတာတာပါပါ။ဟေး။လေ။ပေးသားလေ။ပေးသား။ပေးသား။ဟေး။ဟုတ်ပါရဲ့အစားတော့။ဆက်လက်တိုင်းအားပြင်းပါလို့။ဒီမှာလွတ်တယ်လွတ်တယ်။ဟေး။ဟေး။စစ်3ပါ။စစ်3ပါ။ပြီးပါပဲ။ဟေး။ကောင်းပါပြီ။ဟေး။စစ်3ပါ။ဒီနေ့တခါတော့မခတ်ပါဘူး။ဟေး။တတိယဒီမှာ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 73ဖြစ်သွားရင်တော့မဲလေးရဲ့ဘတ်ရှင်ကိုတော့ចောင်းသားပန်းနဲ့ဆိုတာစိတ်ပါပဲ။ကောင်းပါနော်73ဖြစ်သွားရင်မင်းလေးကဒီပြည့်တယ်ဒီပြည့်တယ်73ပါဗျ။ဒီတော့ကြာကြည့်ရပါလေဒီမဆော်ရတဲ့သူရဲ့ပိတ်တဲ့နေတာ37ပါဗျာ37ပါအဲမျိုးလေးမပါသေးဘူးဗျာနော်ငပိုင်6000နာရီလို့ပါ73ပါ37ပါ37ပါ73ပါနော်73ပါကျွန်တော်ပိတ်မှာမရှင်းတခြားကုလက်ကြီးပိတ်လို့လည်းရှိရနော်ဝင်ကြည့်လို့ရဥပြောင်းပိတ်39ပိုက်ချောချင်း82အဲအဆင်ပြေရဲ့ပေးရဝင်ကြည့်ပါနော်ကြည်လင်
တောက်ပါတဲ့သူ့ရဲ့ဝင်ရှိပါနော်ကဲချိန်မကြီးဘရိုကင်တလုံးမိသွားပြန်ပြီနော်37ပါပါနော်သူရိမောင်မောင်ကြီးဒီဘက်နဲ့ချက်ပေါက်ထက်ခတ်ပါလားဦးကြောင့်ရဟုတ်ကဲ့ထက်ခတ်ပါမယ်ချက်ပေါက်ကောင်းမြတ်လို့ချက်ပေါက်ဘင်းသားလေးသူ့ပါလာသူစားတာပါနော်ကောင်းလာမောင်မမပါလို့ချီးပါဦးပေးညာဟိုလေးရှေ့ပါလာရပါပြီဒီလိုပါမလေး47ဖြစ်လာရင်တော့တောင်းမှတ်တက်လာရင်တော့47မှာနေမင်းသူမေးမေးလေးရပ်နေရအောင်ဟုတ်ပြီဒေါ်လာကြီးသူလည်းအဆင့်တရာကြီးလောက်တာပဲနော်ဟုတ်ကဲ့ကျွန်တော်ကအလင်းကပုံပြင်လိုက်ပါအာမကြည့်ပါဘူးဘူးလို့ရှူကြတာမကြည့်ပါဘူးနော်မင်းကြီးကဘူးနေမှာမင်း474ပါမင်းကြီးကဘူးနေရတာမင်းကြီးကတလေးလေးလို့ပါဘာလဲဘာလဲ74ပါဟာကိုကိုရေကို7ပါဗျာ7တောင်ကဲတို့စားပြပါနော်ကို7ပါတောင်ဦးတင်က4မှတ်ဒီဘက်ကကပ်ဘလူးတော့9မှတ်ပါဗျာကဲကောင်းကဲစားပြေကတော့ကြားချင်းမှာတလုံးပေါက်ပါရဲ့နော်5 7ဖြစ်သွားရောကောင်းကဲစားပြေတလုံးပေါက်သွားပြီ5 7မှာဟုတ်တယ်ကိုတက်ရေပထမပွဲပါနော်ဒုတိယနော်ပထမပွဲပါတယ်ဟုတ်ပါဟုတ်တယ်ပဲအစင်းမီးမှာနော်လိုက်ပါလားလေသွားပါလားလေကောင်းတယ်ပွဲတယ်7 5ပါ7 5ဟုတ်တယ်တူတာတို့ကဒါပြီးခတ်မှာနော်ကိုကြီးတူတာရဲ့ကြော်မြော့ရဲ့တော်စင်းရဲ့ဘုကကตัวเช็ดเวลาได้อ่องนี่ดีอูกับพี่รถบัสซอ3ปั่วพี่ตันขับมาวะเนาะนี่ตรงมาเนี่ยอูเปี่ยวแกลนะขับมาวะเนาะกูโอเคป่ะอูยောက်ได้5 7มาเปียกว่าเนี่ย5 7ตามหมดตัดชิ้นอันนี้เลยมะเน่บ่าวเนาะกระบอกนี้แน่อั้นน่ะเนาะนี่ชิ้นน่ะกระบอกนี้เจ็บครับผมพอวาตะมาดิซ้าลงยาได้ဒီကဘာလဲ။ဟုတ်ကဲ့မင်းအစားတော့မဆိုင်ဘူး။7 5ပါ။7 5ပါ။ဒါ7 5ပါနော်။ဟာ။ကျောင်းသားတို့စားပြပါ။7 5ပါ။အင်းကြီးအနေရတောင်ကအင်းကြီးကြီးရတောင်ခဲပါ။ခိုင်းညံတောင်ခဲပါ။ဘောလင်းချင်း။အဲ့ဒီတန်းလေးပြရတယ်။ဟောတာပါလားကြည့်ရလေ။တက်တက်ကြည့်ရလေ။တဲ့။ဘာလို့ရေးပါလားဗျာ။ပါနေเนาะ။ဗျာ။ဟောပါ။ဟောပါ။5 7ပါဗျာ။ဟောပါဗျာ။5 7ပါ။5 7ပါ။5 7ပါ။ဟောပါ။ဟေး။တိုင်းကြီးလား။ဒီလောက်ပဲကြည့်ရ။ကဲကပ်ဘလူးထောင်ချင်းပါဝါဖြစ်တဲ့အတွက်အချိန်မကြီးဘရိုကင်ကလုံးပြီးသွားဖြစ်တဲ့အတွက်7 7ပါဗျာ။ဒါကတော့ကျွန်တော်နဲ့မအင်းရပါဘူး။7 7ပါ။ဟုတ်ပါပါလေးဟုတ်ပါပါ။ဟုတ်ကဲ့ကိုကောင်လေး။ရင်းရင်းကြွေးပြန်လာအောင်ညှိုးဆုံးထုတ်ပါဘူး။ကဲဖိုးတဲ့ကန်ချင်းကတော့ပိုက်တိုးဝါဖြစ်တဲ့အတွက် 7 over ပြီနော်။အမှတ်2ပါပါပြီ။အမှတ်2ပါပါဗျာ။ရလေးနဲ့အတူတူမိတ်တပ်ပါဘူးဆေးလာအော်ဖြစ်သွားပြီနော်အမှတ်2ပါကြီးပဲနော်လေဝဲပြောပြောတောင်တင်းကတော့ကြိုးစားပြီးအမှတ်လိုက်တာနော်7 over ပါဗျာ15ဟုတ်ကဲ့ကိုစီကူဂိမ်းကြရင်အမှန်ပါတယ်နော်ကျောင်းဆရာအသင်းမပြပါဘူး။ဟုတ်ကဲ့။ကျန်တဲ့ရာအသင်းမပြပါဘူး။7 over ကျန်လို့အသင်းမပြပါဘူး။လူလေးကျောင်းလိုက်လို့အသင်းမပြပါဘူးနော်။ဒီလို။7 over 7 over ဆိုင်ခွန်စပိုင်းလေးကောင်းပါနော်။အဲ့လိုလည်းမဟုတ်ပါဘူး။7 7 7 7 7ဖြစ်သွားပြီเนาะတောင်ဟူသားအမှတ်တက်သွားပြီเนาะ8 7မှာဒီဟာလေးမော်လမဲကိုအောင်လို့ကန်ဝင်ပုံဝင်ပါဦးရာเนาะစသဖြင့်ကျောင်းသားပေးပို့ကောင်းမယ်ကျောင်းသားပဲထိုးနေရလေเนาะအကိုကြီးအများစုပါ
ไอ้เซเว่นเนาะตองกูตําแตกไว้ตองกูตําแตกไว้อ่ะโหก้องเนี่ยสุจีปฐมสุ25ไร่มาไอ้เซเว่นมาปะปะโคเตอร์อโตเลียวกันว่ะเนาะก้าวมาแล้ว7ไอ้บา7ไอ้บาไอ้บาไอ้บาเฮ้ยเฮ้ยจองละซับเบกก็ลงป่าวว่ะဖြစ်ด้วยไอ้ออဖြစ်ตัวไปเนาะอ่ําตุไปโอเคตบไปเนาะโกโกเลยเอ้ยๆๆจ๊ะกี่อย่างเฮ้ยโอเค98ขึ้นไปเนาะโพเตโรกับบลูโดจองดาโรอําตัดไปเนาะ98บาไก่โตไก่กว่าคงคงพอมาคงนี่ย้ายอยู่ဟုတ်တယ်ဗောไก่กว่าล่ะอือဟုတ်တယ်จ๊ะๆๆอ๋อคงนั้นเนาะเอ้ยคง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 นั้นก็เนาะนายไอ้บ้าป้าจำได้จอยจอยจอยไปก่อนจอยไปมาทายเนี่ยไล่ไปมันเนาะไปเนาะเล่าต่อในนูก็ยังก้าวหนีโอเคမျိုးလေးတို့လည်းအစွမ်းကုန်တယ်เนาะအနံ့ရချင်းနဲ့ဆန္ဒနဲ့ခတ်နေရမယ်နော်တို့လေးကတက်ဆွမ်းတော့အကုန်စော်မှာဗျာတို့လေးဟောပါတော့မေအဲ့နိုင်ပါလေနော်ကျွန်တော်တောင်ကူတင်းကတော့10မှတ်ကပ်ဘလူးလူးကတော့6မှတ်ပါဗျာတံမလာဘူးပို့တောင်ကဲမြန်မာပြည်ပြန်ရောက်နေပါကြီးဟုတ်လားဟောပြန်ပွဲဆိုလဲဒါအပြည့်တွေ့ပြီးခတ်ကြတယ်ခုနော်တောင်ကူလည်းအပြည့်ပဲဗျာนาย8บานาย8บาเนาะบายวยดาปฐมปวยเปียเนาะปฐมปวยไม่ปี้ดีหรอกเล่มมาดิเนาะก็ถ่ายมาเสี่ยงกุงวยได้เผยไปบาดูดีมาก็มาเลยมา8นายมาดูได้อ่ะดูกุงวยได้อ่ะดูอันนี้จะก็อ่าอันนี้ดีดูกระจองอ่ะโอเคกูโพตัดไปยามาดิเนาะဒီဘွဲပြီးမှာเนาะနေတော့ဟေးတွားကိုတဲကံကြတော့ဝေးဝါဖြစ်တော့9 all အမှတ်ထူပါရင်เนาะအမှတ်ကတော့ ip ip နဲ့တောင်ကတော့အနေအနဲ့ပြန်လိုက်နေပြီเนาะအဲမဲ့လည်းအခုဆိုတော့အမှတ်ထူပါရင်เนาะဘာမှတော့ပြောလို့မရပါဘူး9 all ပါလားဒီဘွဲအကယ်၍ဒီဘတ်ဆော့တပြီကို9လိုက်ရင်တောင်ကတော့ final ကိုတက်ပြီเนาะကောင်းပါเนาะရွှေမကြီး blocking တလုံးပြီးသွားပြန်ပြီเนาะ let 9ဖြစ်သွားပြီเนาะဖြစ်သွားပါပြီเนาะလက်9ဖြစ်သွားပြီနော်အခုရောဆောင်ရဲတို့တမတ်တက်သွားပြီနော်လက်9လက်9ပါနော်ကျွန်တော်တောင်10မှတ်ဘက်ကကပ်ဘလူးဖိုးတဲ့ចောင်းသားတော့6မှတ်ပါဗျာဇာလီကဲ11 9ဖြစ်သွားပြီနော်တောင်ကတော့အမှတ်တက်သွားပြီနော်11 9ပါဗျာတမတ်ရရှိသွားပြီဗျာနော်တောင်ကတော့11 9ပါသူစိုက်တောင်းရန်ကောင်းတယ်ဟုတ်ကဲ့တောင်းတော့သူစွန်းတဲ့လောက်ကိုအကုန်ထုတ်ခတ်နေရတော့ဒါပြိုင်ပွဲလည်းဖြစ်တာနဲ့ကြေးပွဲလည်းမဟုတ်ဘူးခါရလုံးမှာဖြစ်နေလို့ဟုတ်ပြီဒေါ်လာကြီးပြောလိုက်မယ်ဟုတ်ကဲ့ပါလည်းပြောလိုက်ပါဒီစားလေးတော့9 11မှာ9 11မှာဟုတ်ကဲ့ဒီကားလေးပါဟုတ်ကဲ့ဖတ်တာလေးဖတ်အမှတ်ပါဗျာနိုင်11မှာဟေးကျောင်းသားစတဲ့တလုံးပေါဝါဖြစ်တဲ့အတွက်တန်း11မှာပဲနော်ကပ်ဘလူးတို့10မှတ်တောင်ဦး17မှတ်ပါဝါခုတည်းအောင်ချိန်မရတဲ့မဟာဒရိုင်းကဟုတ်ကဲ့ပါဗျဟေး11 10ပါ11 10ပါဘယ်လိုပဲစီဒီရလေးဒါပထမဘွဲပါဟုတ်ကဲ့ပါအားလုံးပါပါတယ်ဒီလိုပါပါဘယ်လိုပဲညာပါဟေးဘယ်ရှုံးမှန်ဒီပိုင်းအပြည့်ဝရှုံးမှန်ပါအဲ့ဒါဟုတ်လားဟုတ်လဲတန်း11ပါဗျာနော်ကျောင်းသားတို့စားပစ်ပါ11 11နော်
မလို့ဆက်မှတ်ဆက်မှတ်ကပ်ဘလူးခိုးတဲ့6တာ7မှတ်ကျွန်တော်တောင်းကတော့7တက်မှတ်ပါခင်ဗျာချောင်းချောင်းနဲ့ဥပြောင်းကလပ်ပဲအပီးနေပါတယ်ဟုတ်ပါပြီ11တန်းပါ11တန်းပါဟုတ်ပါတယ်ဒီမှတ်တာနေတော့ဥပြောင်းကလပ်ကဒါပြင်းရှိရနော်တော်စင်ရဲ့ကြော်ကြီးရဲ့ထုတ်တဲ့ဟိုဘက်ကဘွားထစ်ဖင်လာတဲ့အောင်လေးဒါပြင်းခတ်မှာပါနော်ဒီပတ်ဆော့တူကိုပြင်းတန်းခတ်မှာပါဖိုးတဲ့ကံကျင်တော့ပိုက်မကျော်ဖြစ်တဲ့အတွက်တွဲတန်းဖြစ်သွားပြီနော်တောင်ကူတင်း12မှတ်ရရည်ကပ်ဘူးတို့ကတော့ရရည်10မှတ်ပါဗျာကတော့ဘောကြတယ်စည်ညီနေတော့တောက်ကူတယ်အားရလို့မပါဘူးလားဆိုမပါဘူးဗျကိုရေမျိုးထွက်ရနော်အလူဝဲမဟုတ်ပါဘူးနော်ဒါကစီမီပါနော်လေးသိဒီနှစ်သိန်းနိုင်တဲ့အသိနောက်လေးသုံးအောင်နဲ့ဒီကြောင်သိနဲ့အတွေ့ပါနော်အဲ့ဒါနိုင်တဲ့အသိနှစ်သိန်းရောက်ဒီပွဲမှာနိုင်တဲ့အသိဘယ်လိုပွဲချုံးတဲ့အသိတတိယလူနောက်ထပ်လေးသုံးအောင်နဲ့ဦးကြောင်သိရလဲနိုင်တဲ့အသိဘယ်လိုပွဲချုံးတဲ့အသိတတိယလူပါနော်ဘာလဲကြည့်တမီးရောတွေ့ကြအောင်ကနော်မိကဆူတာကမိကဆူတာဆူပြောင်းကြလားကောင်းတယ်ရှုံးထွက်လားဆိုတော့ဟုတ်ကဲ့စီမီဖန်နဲ့ရောက်နေလေကိုကြီးရှုံးထွက်တော့ဆယ်မှတ်ပါရှူးမပေါဘူးကကိုနန်းဟိဘာကြီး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 ဘာလက်တွဲပါဗျာเนาะဒီဘက်ကကပ်ဘူးကိုတဲ့ចောင်းသား10မှတ်ကျွန်တော်တောင်ကူတင်ကတော့12မှတ်ပါဗျာတွဲပါဗျာဟုတ်ကဲ့ပါတွဲပြီးဒီမော်လေးငပိုင်မပါဘူးဗျာเนาะငပိုင်ရှောင်းနာနေလို့ပါဟုတ်ကဲ့ပါတွဲလက်ပါဟုတ်ပါတယ်တောင်ကူဂျင်မာယူနမတ်တာဥဆောင်နေတာအော်လေးဘာကြီးမပါဘူးဗျာဘာကြီးအိမ်မှာနားနေပါတယ်အောက်တွဲမှာလက်တွဲပါလက်တွဲပါလက်တွဲပါဟုတ်တယ်ကိုငွေကိုရှိဦးတန်ရမတက်တာသူဒူးကအဲကြောင့်မလို့မပါတာပါနော်ငပိုင်လဲဒူးနာနေလို့မပါတာပါပဲနော်ဟုတ်တယ်ရွှေကျင်သားရပထမပွဲပါလဲနော်ကျောင်းသားတို့စမတ်တောင်ကူတင်း12မှတ်ပါနော်ကျွန်တော်တောင်ကူတင်း12မှတ်တောင်ကူတင်းလက်ဟာဖိုးတဲ့ broken လုံးပြီးပါတော့11တွဲပါမယ်နော်ကဲ့ရင်ရှင်မရနင်းလိမ့်မယ်ဟုတ်တယ်တိုင်းခွန်းသမိုင်းရှင်မရကန့်နင်းပါ11တွဲပါနော်အမှတ်ကတော့ညိတယ်ကနော်11တွဲပါဒီပွဲလေးတော့ဒီပွဲလေးလက်ကောလက်ရဲ့အကြောင်းပါကြည့်ပါတော့ဘောမလားကဲကျောင်းသားရဲ့ပုရှင်လေးကတော့တလုံးပေါက်သွားပြီနော်တွဲအောဖြစ်သွားပြီနော်ကျောင်းသားရဲ့ပုရှင်ရတကယ်ကောင်းတယ်ကနော်တွဲအောပါဗျ12မှတ်တူပါပြီတွဲအောပါဟုတ်တယ်တော့တက်ပြီလားမရောက်ရှာဘူးအကြာတော့ဘာလို့ဒီလိုလဲဒီလိုလဲအကြာလားကွာမဟုတ်ဘူးမင်းအဲ့တော့ပြန်ကြာတယ်ဒါကတော့ပြန်ရတယ်เนาะဘယ်လိုမဟုတ်ရင်ရောက်မယ်ဒီမှာဆောက်ကြည့်ရအောင်ဟုတ်ပါအားဆယ်လို့မရဘူးဘာပေါ်လို့ရအောင်ကိုတည်းကသူကဟုတ်တယ်ဒီကနေ့ရှိလိုက်ပြီဆိုတော့ဘယ်နေ့ဘောလဲဒီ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 နေ့ဘော
မိသွားပြန်ပြီကဲတွဲဩပါပဲเนาะကောင်းပါတယ်မဲလေးတွဲဩပါပဲဩပါလိမ့်နဲ့ဥကြောင့်ရမ်းချစ်ကောင်းပဲဟုတ်ကဲ့ကိုရဲတို့တွေခဏနေခတ်မှာเนาะဒီဘတ်ဆော့3꿰ပြင်သူခတ်မှာပါတွဲဩပါ12မှတ်12မှတ်ပါဗျာလေးရလေးရလေးရ
တဘလူးပါဝါဖြစ်တဲ့အတွက်ဟုတ်သွဲဖြစ်ပါရင်တော့တောင်ဦးသိန်းကတော့သမင်းစားလက်မှတ်ရပါရင်တော့ဟုတ်သွဲပါတော့တောင်ကဲတစ်လုံးဆယ်ပါကောင်းပါပြီ။ဒီပေါ့ဟိုကတော့မဲလေးကောင်းတယ်မဲလေးမဟုတ်ပါဗျမဲလေးပါနော်မဲလေးကောင်းပါလေ好对吧当初他们在那么要那好对吧大地大地他们不会怎么样他们不会来见吧地好对吧ကဲဖိုးတဲ့ကတ်ချင်းကတော့ဖိုက်ကျိုးပါဖြစ်တဲ့တော့ point တွဲဖြစ်သွားရင်နော်စီမကြီးတို့ကျွန်တော်တောင်ကူတင်းကတော့ danger မတ်ရအောင်နော် point တွဲပါ point တွဲပါပဲကဲအပင်းနေတယ်တဲ့ပန်းအမပိုင်လေးအကောင်းနဲ့ငပိုင်ပါဝါဒနာရှင်ဒီအမနော်ပိုင်လေးအကောင်းလို့ဝမတ်တာငပိုင်ပါဒီချောင်းနာလို့ပါကဲပြီးဆုံးပါနော်25မတ်32မတ်နဲ့တောင်ကူကတော့ကပလူရောပထမပွဲစဉ်မှာတော့အနိုင်ရချိသွားပြီဗျာနော်တကယ်လုံးဝဘာမှတော့ပြောလို့မရတော့ဘူးဗျာနော်တောင်တဲ့ကြံရှိနေတဲ့ပွဲစဉ်မှာတော့တပွဲထပ်မံအနိုင်ရချိလိုက်ရင်တော့တောင်တဲ့ကတော့ဘိုးလူကတော့တက်ရောက်မှာနော်ကဲလိုက်လေးခဏချလိုက်ပါမယ်နော်ဒုတိယပွဲမှာကျွန်တော်ပြန်ဆုံကြတော့ဗျာနော်အားလုံးကျေးဇူးပါဗျာနော်ဒုတိယပွဲမှာပြန်ဆုံမယ်ဗျာ